နံပြီးတဲ့အချိန်ကျမှမရောအောင်ဆိုတဲ့ခါကျတော့အဲသူတို့လည်းကွာကြတာပါနော်တခုကလည်းကျွန်တော်တို့ကားသစ်ဆိုတာကျွန်တော်တို့တိုင်းပြည်တစ်ပြည်မှာအော်တိုအင်ဒပ်စထရီဖွံ့ဖြိုးတိုးတက်ဖို့လိုတယ်အော်တိုအင်ဒပ်စထရီဆိုတာဘာလဲဆိုတော့ကျွန်တော်တို့ကားစက်ရုံတွေအဲကားမှာဆင်မဲ့ box တွေပေါ့နော် component တွေအဲစက်ရုံတွေနော်ပြီးရင်ကျွန်တော်တို့ရဲ့ဒီအယောင်ပြကန်တွေနော်ပြီးရင်ကျွန်တော်တို့ဒီ service တွေအဲ့တော့ဒီ auto industry ဖွံ့ဖြိုးတိုးတက်ဖို့ဟာအတွက်ကားစက်ရုံတွေ assembly line တွေရောက်လာဖို့အတွက်ကဒီကားသစ်ရောင်းအောင်ဖို့လိုတယ်။ဘာလို့ဆိုတော့ကားသစ်ရောင်းတဲ့အယောင်တက်လာမှစက်ရုံတွေကနော်ကျွန်တော်တို့ဒီမှာလာရောက်ရင်းနှီးမြှုပ်နှံမှုကျွန်တော်တို့စဉ်းစားတာပေါ့နော်။အဲ့တော့အဲ့ဒီဒီ auto industry ရဲ့ရှေ့ပြေးပေါ့နော်။ကျွန်တော်တို့ဒီကားသစ် brand new ကားသစ်တွေအယောင်ကအသိအရေးကြီးတယ်အဲ့တော့လက်သလုံးမှာဆိုရပြောလို့ပေါ့နော်ဒီကျွန်တော်တို့3နှစ်ရှိပြီတစ်နှစ်ကိုကျွန်တော်တို့ကအစီးရေ3000ဝင်းကျင်ပဲကျွန်တော်ရောင်းရတာပေါ့နော်အဲ့တော့ပြောချင်တာအဟောင်းတွေသွင်းနေတာ3,000-4,000ဝယ်လောက်ရှိတယ်ကျွန်တော်တို့ကားသစ်က3000ပဲရှိတယ်အဲ့တော့အရေးအတွက်ကကြည့်ရရင်တော့ 2% ပဲရှိတယ်ဒါမှမဟုတ်လည်းကျွန်တော်ကားသစ်လုပ်ငန်းရှင်တွေကနော်ဒီကားသစ်ကိုတော့နော်ရန်ကုန်မှာဖတ်ဖို့တင်ခွင့်ပေးဖို့နော်ကျွန်တော်တို့တောင်းဆိုနေတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ရင်းရိုးရင်ဟောင်းဆိုတဲ့နေရာမှာဒီတချို့ကားဟောင်းတွေလည်းပါသလိုတချို့ဆိုကားသစ်တူလည်းထူချေပြောလာအဲ့ဒါလည်းရှေ့ကိုသိရတယ်ပေါ့နော်ရေးရှင်မှာဆိုရင်ဒီရင်းရိုးရင်ဟောင်းတင်သွင်းမှုစနစ်ကိုရေးရှင်မှာဘယ်လိုဆက်လုပ်တင်လဲပြီးတော့ဘယ်လိုပုံစံကိုပြောင်းလဲတင်တယ်လို့အင်္ဂနေတော့ထင်ပါတယ်ရှင်ဟုတ်ရင်းရိုးရင်ဟောင်းကကျွန်တော်တို့ဒီကားတင်သွင်းဝင်စပေးကစားတော့ကျွန်တော်တို့တိုင်းပြည်မှာအဲ့နှစ်40ကျော်ကားတွေအားစားရှိနေသေးတာဟုတ်အဲ့တော့ဒီအမတန်အိုဟောင်းနေတဲ့ကားတွေကိုတော့အခုလိုအစားထိုးလဲတာကတော့ဒါ policy မှတ်ပါတယ်ဒါပေမဲ့ဟိုနှစ်20ဝန်းကျင်ဖြစ်လာတယ်နောက်တစ်ခုကလည်းဒီကိုကားတွေအဲတိုက်သွားလို့เนาะဒီသုံးမရတော့ဘူးဆိုရင်ပြန်ပြီးတော့အစားဒစီပြန်သွင်းဝင်ပေးမယ်ဘာညာဖြစ်လာတဲ့ခါကျတော့အခုဆိုရပြောလို့ပဲနှစ်20ကိုအရင်ပြောရရင်20ကားတွေထဲမှာเนาะတော်တော်အသုံးလို့ရတဲ့ကားတွေရှိနေတာပေါ့เนาะဟိုယူရီးယားတို့အမေရိကန်မှာလည်းအများကြီးပါเนาะကျွန်တော်ပြီးကြရင်ကျွန်တော်ပုံလေးပေးမယ်เนาะနိုင်ငံတကာမှာเนาะဒီ20ဝန်းကျင်ကားတွေကเนาะသူကောင်းကောင်းအသုံးချလို့ရနေသေးတယ်အသုံးလမ်းချနေကြတာပေါ့เนาะအဲ့အချိန်မှာကျွန်တော်တို့အတိုင်းပြည်မှာကတော့စောရပြောလို့ပဲဈေးကောင်းရတယ်เนาะသိတရားဝန်းကျင်ဖြစ်နေတဲ့ခါကျတော့ရောင်းပြီးတော့အဲ့ဆိုရပြောတဲ့အတိုင်းယူဆက်ပို့ကြတာပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ကအခုရက်သင့်ပြီဘာလို့လဲဆိုတော့ကျွန်တော် national losses ဆိုခေါ်တာပေါ့နော်တိုင်းပြည်ရဲ့ဆုံးရှုံးမှုဘာလို့လဲဆိုတော့ဒီကားတွေကသုံးလို့ရသေးတယ်ဒါပေမဲ့20ဖြစ်တဲ့အတွက်ကြောင့်မို့ဟိုသူ့ရဲ့တန်ဖိုးကသိန်း30ဝန်းကျင်နော်သိန်းအစိတ်ဝန်းကျင်လောက်ရှိမယ်နိုင်ငံတကာမှာလည်းအဲ့လောက်ပဲအဲ့ဒါဆိုရင်နော်ဒီအစိတ်30နဲ့တတ်နိုင်တဲ့လူတွေကနော်နေဘက်မှာစီးရင်စီးမယ်နော်အသုံးတည့်တယ်ဒါပေမဲ့တရားဖြစ်တဲ့အခါကျတော့နော်အကုန်လုံးကဒီတန်ရုပ်ဆက်ကိုပို့ကြတာပေါ့အဲ့တော့သုံးလို့ရပါရဲ့နဲ့ကိုယ့်ရဲ့ချမ်းသာတဲ့နိုင်ငံတွေကသုံးနေပါရဲ့နဲ့နော်ကျွန်တော်တို့တိုင်းပြည်ကတန်ရုပ်ဖြစ်တာပေါ့နော်တိုင်းပြည်ကလည်းမချမ်းသာဘူးနော်ကျွန်တော်တို့မချမ်းသာပဲနဲ့အရေးကြိုးဖြစ်တယ်ဆိုတော့ကျွန်တော်တို့ကဒါသိနေမြော့မှုကောင်းတယ်နောက်ပြီးတော့တိုင်းပြည်မှာလည်းဆိုရပြောတဲ့ဒီဘယ်လိုခေါ်မလဲမဖြစ်သင့်မဖြစ်တတ်တဲ့ဈေးနှုန်းတွေပေါ့ဥမာတော့အာဦးရက်ကဈေးကြီးလာတယ်ဘာလို့လဲဆိုတော့အဲ့လိုရတာနေပြီเนาะပုံမှန်ကဈေးချိုတယ်အဲ့လိုပေါ့เนาะပုံမှန်မဟုတ်တဲ့เนาะဟာတွေဟိုဟာတွေဟာတကယ်တမ်းကျတော့စီမံခန့်ခွဲမှုဟိုလဲเนาะနိုင်ငံတော်ရဲ့စီမံခန့်ခွဲမှုကိုလဲဟိုဘေးကကြည့်ရင်သိပြီးတော့ဘယ်လိုခေါ်မလဲဟိုနှိမ့်ကြတယ်လို့ယူဆတာပေါ့เนาะအဲ့တော့ပြောချင်တာနှစ်ချက်ပေါ့တစ်ချက်ကနော်သုံးသင့်တဲ့ဟာတွေကိုဖျက်ပစ်တာနော်ကျွန်တော်တို့ရဲ့နော်တကယ်ဆုံးရှုံးမှုတွေနောက်တစ်ခုကဆောရပြောလို့မဖြစ်သင့်မဖြစ်တဲ့ဈေးတွေဖြစ်နေတာတခုပေါ့ဒါကကျွန်တော်ရေဝင်အောင်ဒါမှမဟုတ်ကျွန်တော်တို့ကသုံးမရတော့ဘူးဆိုရင်နော်မသုံးတော့နဲ့ပေါ့နော်သုံးလို့ရသေးတယ်ဆိုရင်နော်ဆက်သုံးနော်ဒီစနစ်ကိုပဲနော်ကျွန်တော်တို့ကဒီပြောင်းလဲဖို့ကျွန်တော်တို့ကနော်ဟိုအကြံပြုခြင်းနဲ့နောက်တစ်ခုကတော့အစားထိုးပေးတာတွေပေါ့နော်အစားထိုးပေးတာတွေကြောင့်အခုကိုယ့်အောက်ကိုပဲထူချပြီးတော့လာအပ်တဲ့ဟာတွေလည်းအများကြီးဖြစ်လာတော့အခုဘယ်တော့ခေါင်းကိုက်ဖို့ဖြစ်လာတာပေါ့နော်အဲ့တော့ကျွန်တော်တို့ကျွန်တော်အခုကားနဲ့ပတ်သက်လို့အခုကြီးကော်လို့ခေါ်တဲ့နော်မော်တော်ယာဉ်ဒီနေ့ကြီးရဲ့ကော်မတီကိုကျွန်တော်တခုအကြံပေးချင်တာက
တခြားနိုင်ငံတွေဘလို့လုပ်နေတယ်လဲဆိုတာလေ့လာပါเนาะဒါအသေးအရေးကြီးတယ်เนาะကိုယ့်နိုင်ငံတစ်ခုတည်းကမ္ဘာမှာရပ်တည်နေတာမဟုတ်ဘူးเนาะအဲ့တော့ဒီနိုင်ငံတကာမှာကျွန်တော်အရှိတော်အရှာဆိုရင်ကျွန်တော်တိုင်းပြည်ကကားနဲ့ပတ်သက်လာရင်အင်မတန်ဘလို့ခေါ်မလဲဟိုဟိုကမ္ဘာကမ္ဘာနိုင်နေတာပေါ့เนาะဘာပေါ်လစီမှလည်းမရှိဘူးเนาะပြီးရင်ဆိုတော့ပြောလို့ဘာကွန်ထရိုးမှလည်းမရှိအခုလည်းဒီတိုင်းပဲကွန်ဆန့်မဲ့ကားတွေခဏ1000ကျော်ဖြစ်တယ်ဆိုတာဒါလည်းသူ့ပေါ်မူတည်တယ်ဘာမှကွန်ထရိုးမလုပ်ခဲ့ဘူး300ဘာဒေတာမှမရှိဘူးမရှိတော့ကျွန်တော်လုပ်ငန်းရှင်တွေကလည်းကျွန်တော်ပမာလုပ်ငန်းရှင်တွေတော်တော်များများဒီအချက်လက်တွေပုံမှာအလုပ်လုပ်တာနည်းတယ်เนาะကျွန်တော်တို့ဒီ feeling ပုံမှာပဲအလုပ်လုပ်ကြဒါကြိုက်တယ်ဆိုလုပ်မယ်ဆိုတဲ့သဘောမျိုးနဲ့အဲ့တော့ပြုံသွင်းနောက်ဆုံးကြတော့ကျွန်တော်တို့ပို့တော့ဗောနော်အဲ့ပြောချင်တာဒီဟာတွေကိုထိမ့်ညှိပေးဖို့ဟာသူကကော်မတီဖွဲ့ထားတယ်နော်မော်တော်ယာဉ်တင်သွင်းမှုကြီးကြပ်ရေးကော်မတီသူနာမည်ကိုယ်တိုင်ကကြီးကြပ်မှာနော်တကယ်တမ်းကျတော့ဘာမှဟိုဒီပတ်တွေအလုပ်မလုပ်ဘူးနော်အခုဒီမှာလုပ်ငန်းရှင်တွေအခက်အခဲဖြစ်နေတဲ့ဟာတွေကိုလည်းနော်နိုင်ငံတကာ level နဲ့ရှင်ပြီးတော့သူတို့ကနော်ဒါတော့ဘယ်နိုင်ငံမှမရှိဘူးဒါမလုပ်သင့်ဘူးဒါမြန်မြန်ရပ်သင့်တယ်အော်ဒါကတော့ဆက်လုပ်သင့်တယ်ဥပမာဆိုပါဆို safety နဲ့ပတ်သက်လို့ဘယ်တိုင်းမြန်မာမှာကျွန်တော်တို့လို့เนาะဒီဘယ်မောင်းတိုင်းမြန်မာညာမောင်းကောက်ပြေးမသွင်းဘူးเนาะဂျပန်မှာပြေးသွင်းနေဆိုတာကเนาะတကယ်ဒီသူတို့တိုင်းမြန်ကတကယ် develop ဖြစ်သွားတဲ့တိုင်းမြန်เนาะဖြစ်တော့ဒီဟာကိုမောင်းတော့မယ်ဆိုရင်မောင်းတဲ့လူရဲ့အရေးသွေးဥပမာဆိုပါဆို European country ကเนาะလှုပ်လာလုံးမဲ့လူเนาะ तू ကညာမောင်းကို practice မရှိလို့ဘယ်မောင်းကို तू မောင်းကျင်တယ်เนาะအဲ့တော့ तूသောမသူဘယ်မောင်းကိုဂျပန်မှာပေးစီတယ်ဒါပေမဲ့အားလုံးတော့မဟုတ်ဘူးเนาะတချို့ဒီမောင်းနိုင်တဲ့ဒါလည်း safety ပဲသူညာမောင်းကိုမောင်းခဲ့ဘူးအခုဘယ်မောင်းကျင်တယ်ဆိုတော့ပြောကျင်တာအခုတော်တော်များများအားဂျပန်နဲ့ဘယ်ဟောညာအောင်ပေးသင့်တာပဲမဟုတ်ဘူးเนาะဒီလိုအခုလိုတလွဲကြီးပေးသွင်းနေတာမဟုတ်ဘူးသူအကြောင်းပြချက်နဲ့သူဒါမို့တွက်ကြည့်เนาะအစီးတစ်ထောင်မှာတစီးမရှိဘူးအပြောကျင်တာအခုဒီ safety measure နဲ့ပတ်သက်ရင်လည်းဘာမှမရှိဘူးဒီကြီးကွာเนาะကျွန်တော်တို့ဒီမှာညာမောင်းနေကြောင်းညာမောင်းဆိုရင်အခုကြော်တက်ရခက်တယ်เนาะကားကြော်တော့မယ်ဆိုရင်ရင်မောင်းတဲ့လူကမတွေ့ရအောင်เนาะဘေးကလူကအကူညီတောင်းပြီးတော့เนาะကျွန်တော်တို့ကြော်ရတယ်သိအနေများတယ်ဘေးကလူကကားမမောင်းတော့ဘူးအချိန်စတယ်မသိဘူးဆိုရင်เนาะအဲ့တော့ headphone လို့ခေါ်တယ်เนาะမျက်နှာချင်းစံတိုက်တာအဲ့ဒါရှင်ဖို့လမ်းနဲ့တယ်ဒါမို့ကျွန်တော်တို့ accident နေတာအဖြစ်เนาะအဲ့တော့ကျွန်တော်ဗမာနိုင်ငံမှာတနေ့တနေ့ကိုသေးတာ4,300လောက်ရှိတယ်အဲဂျပန်မှာเนาะ4000လောက်ရှိတယ်ဒါပေမဲ့ဂျပန်မှာ82တန်းရှိတယ်ကဗမာမှာ8သိန်းပဲရှိတာအဲ့တော့ဗမာပြည်မှာ8သိန်းနဲ့သေးတဲ့လူကပိုများတော့เนาะအဲ့တော့ပြောချင်တာကတော့ကျွန်တော်တို့ဖြစ်လိုက်ရင်သေဖို့ကများတယ်အဲ့တော့ကျွန်တော်တို့ကဒီ safety နဲ့ပတ်သက်လို့เนาะ safety measure ကသိအရေးကြီးတယ်အဲ့ဒါလဲ control လုပ်ဖို့လဲမရှိဘူးနော်အခုတတိလာမယ့်နှစ်လဲဖွင့်ပေးမယ်ကြားနေရအဲ့တော့ကျွန်တော်ကတော့အခုအစိုးရအတိုက်တွန်းနေတာနော်ဒီအခြားနိုင်ငံတွေနော်ဘာတွေလုပ်နေသလဲနော်အခြားနိုင်ငံတွေဒီနဲ့နော်ရေမောင်တန်းနိုင်မှုအတွက်ကြီးကော်တော့ကျွန်တော်ကပြန်ပြုပြင်စေချင်တယ်နော်အဲ့မှာနားမလဲတဲ့လူကများတယ်နော်ပြီးရင်မလုပ်ချင်ကြဘူးနော်ဒီပြောင်းလဲအောင်မလုပ်ချင်ကြဘူးဗောနော်အဲ့တော့ကျွန်တော်ကတော့အခုကျွန်တော်တို့အာဆီယံနိုင်ငံတွေမှာဆိုရင်ဒီအစည်းအဝေးတော့တက်တဲ့ခါကျတော့ကျွန်တော်တို့တိုင်းပြည်တစ်ပြည်ပဲအဲ safety measure ရော environmental measure ရောဘာမှကြီးမဆိုင်နဲ့နော် environmental ဆိုတော့ကျွန်တော်တို့ကားဟောင်းတွေသွင်းတဲ့အကြောင်းမို့နော်ကျွန်တော်ပတ်ဝန်းကျင်ညဉ့်ညမ်းမဲ့ဟာတွေနော် emission control တွေနော်ဘာမှမစဉ်းစားနိုင်သေးဘူးနော်အဲ့တော့ကျွန်တော်တို့ဒီအဲ့ဒါကတော့ကျွန်တော်တို့ဒီ MOI လို့ခေါ်တဲ့ Ministry of Industry လဲဆိုင်တယ်နော်ဒီဓာတ်တွေကိုဒီ standard တွေနောက်ပြီးတော့ဒီ digitalization ကိုနားလည်တဲ့ဒီ ministry ကတော့เนาะကျွန်တော်တို့ဒီစက်မှုဝန်ကြီးဌာနသူကိုယ်တိုင်ကလည်းဆိုရပြောလို့ဒါတွေကိုပြည်ပြည်စီလို့ဖို့အများကြီးလိုနေသူကိုယ်တိုင်ကကျွန်တော်တို့တိုင်းပြည်မှာအခုဟန်ပြเนาะဒီ SKD ထုတ်တာတွေကိုเนาะသူလက်ခံနေတယ်ပြီးရင်ဆိုရပြောလို့ပဲဒီစက်မှုဇုံလိုကားမျိုးတွေကိုเนาะ permit ထုတ်ပြီးသားတွေကိုဆက်ပေးဖို့အတွက်သူเนาะသူစူးစမ်းနေတယ်အဲ့တော့ဒီကားသစ်လုပ်ငန်းရှင်တွေတိုင်းပြည်မှာเนาะဒီ auto industry ရောက်လာဖို့ကလှမ်းဝေးနေတာဗောနော်တခြားနိုင်ငံတွေနဲ့ရှင်ကြီးလိုက်တဲ့ခါကျအဝေးရောက်လူတွေကကားသစ်ဈေးကြီးတယ်ကားသစ်မစီးနိုင်ကြအောင်အဲ့လိုမဟုတ်ပါဘူး
เนาะกาเตกะเนาะกาฮ้องนักงานตัวเราแม่ๆไปไม่ถึงเผาเลยสอสอบอกเลยเว้ยเนาะจนเราเทศะมาทิ้งกูไหนไปไม่ถึงเนาะได้แม่กาเตกะเสียจริงเลยสุดาทุลุ่มกูไปหมดดีเลยเนาะจนเรากาเตกูเนาะแม่ๆทุลุ่มไหนเนี่ยเฉยใจเนาะจนเรากาเตเสียเสียชูชูในยาวไหนเนี่ยบีเอ็นจะเพิกกะกูได้ยินมา ก็ทุลุ่มไหนมีส่วนภาษาเล็กทุลุ่มไหนมีส่วนภาษาเสียมชูเสียมจีโร่เนาะเราการสื่อเนี่ยตัวนี้เนาะสเปียร์ภาษาลูนี่ละลูนี่เราจะมูอู้อู้ส่วนเจ้าหน้างานยาเราชอบไปอะไรเราเด็กเก๋ก้าวเนี่ยภาษาอยู่มัวไหนเนาะเนาะเจ้าหน้ารู้อันนี้จะสเปียร์ภาษาเวทตัวนี้เราอู้เนาะลงมาเช่นนี้ก็ลงเนาะลงเลยไล่เนาะเนาะเราดีชาเรียภาษาดีเปียโนเนี่ยโกงเนาะเพราะฉะนั้น ดีกันแล้วสิพูดมีดูแต่ลาบูด้วยกันเนาะสบายไปเลยยืดด้วยเนาะการที่ยอมเลยยืดด้วยเด็ดลาบูดูเลยเออนั่งงานว่าเลยมันจะเกี่ยวมาสิว่าให้พูดมีดูแต่ลาบูอาจารย์เนาะดีพิสูจน์ได้เลยการแม่แม่ปู่ตุ้งไทยไหมตุ้งไหนเนี่ยขาดใจเนาะอู้ดูดูแรงการเตือนมือชีดูแรงจะบ้ามาเมื่อชีดดูแรงเหมือนลงดีเลยเอาความไปเรื่อยดูว่า เนาะดีนิดหน่อยเนาะผมมาพิจารณาเรื่องนี้อย่างนี้ดูนั่นนะครับเราอันนี้ผ่านมาเรื่อยๆแล้วแม่เนี่ยมาสบายกว่าชีเนาะปุ่มนี้ปั๊มไม่ได้เนาะปุ่มนี้ต้องมาต้องมาสูบอยู่ดินด้วยนะมาต้องมาต้องมาดินด้วยมันไปละได้ไหมยาวสั้นเลยแล้วก็ยาวเนี่ยดูว่าเนาะทำงานทำมือเสียเนาะเพราะนั้นสก้าแต่เนี่ยจะเนี่ยผมมีสิ่งเดียวมาดูเนาะแต่อันนี้ชีเลยเราดูดูดีอะไรชีทั้งหมด เนาะดีแล้วมองว่าตอนนี้เราจะมาชาลูเรียกว่าที่แกเนี่ยน่าเสียผู้จ้องเชื่อดีแบบชาลูอ่ะเชื่อเดี๋ยวเราจะมานั่งงานนี้ฟิวเซ่นั่งงานนี้อ่ะดีเก้าโคดันนะเป็นมือตุ้มฟิวเซ่เป็นลูกใหญ่ได้ไหมจะรู้ได้ยังไงอ่ะกูพามากันนะจะมาอยู่จะรู้ตัวจริงจริงย้อนเนาะที่แกได้สวนเลยเดี๋ยวเดี๋ยวเราที่จะรู้ตอนย้อนเนาะได้อยู่ที่จะซีซีบีมาเป็นตุ้มบุเนาะแต่เช้านี้จะรอไอ้จีบอสเว้ยไปมาลูกเนี่ย มาลุ้นอะไรกันเนี่ยสบายๆเลยแล้วขันเดียวเนาะแล้วเจ้าหนูอู้ฟิตาลุ้นอะไรกันเนี่ยมาสู้สู้ว่าลุ้นอะไรกันการนี้ก็จะบาบาบอลอะไรที่มันไม่ใช่กองเนาะบาบาอีสิชั้นมันจะรุมไปกองมันไม่ใช่เนาะสู้อารมณ์เช่นนั้นเกี่ยวกับคุณดีบีเอ็มมีเงินจะเดียวกันนะที่ชิลล์ชินเนี่ยพี่จะไปเอ็ดดิสุมย้ายที่มาเลเซีย